ဒီနေ့ညနေမှာကျွန်တော်နှုတ်ဘတော်နဲ့အတူတူတိဆောက်ခွန်အားယူဖို့အတွက်ဖြစ်ပါတယ်ဒီနေ့အသက်တာထဲမှာကျွန်တော်တိုက်ပွဲလို့ပြောတဲ့အခါမှာဒီနေ့များစုသောတွန်းအားကတိုက်ဖို့တွန်းအားတွေပေးပါတယ်အရှုံးမပေးနဲ့တိုက်ပါအရှုံးမပေးနဲ့ fight ပါနော်တက်ပါတိုးပါတိုက်ပါဒီနေ့ဝิญญาณထဲမှာတော်၎င်းလောကရမှာ၎င်းအာမပေးအရှုံးမပေးနဲ့ဘဝဆိုတာတိုက်ပွဲဖြစ်တယ်အဲ့တော့မရှုံးပါနဲ့တိုက်ပါဆိုတဲ့နော်အားပေးတိုက်တွန်းနှိုးဆော်ခြင်းနဲ့ဒီနေ့နှိုးဆော်တဲ့နော်ကျွန်တော်အချိန်ဖန်များစွာကြားဖို့မယ်ဆိုတာကျွန်တော်ယုံကြည်တယ်သို့တော်လည်းဒီနေ့ညနေနှုတ်ဘက်တော်ကမတိုက်ပါနဲ့ဒီတိုက်ပွဲကနော်ရှောင်ရမယ့်တိုက်ပွဲဖြစ်တယ်ဒီတိုက်ပွဲကနော်ဒီနေ့ထိတ်တိုက်မရင်ဆိုင်ရမယ့်တိုက်ပွဲဖြစ်တယ်ဒီတိုက်ပွဲကနော်ဒီနေ့ဘလို့ထင်သူကိုယ့်ကိုဘလို့ပဲမြင်သူကိုယ့်ကိုကြောက်တယ်လို့ပဲထင်နော်ဒီနေ့အားမရှိရဲ့လူပဲထင်မတိုက်နိုင်ဘူးပဲထင်ကျွန်တော်မတိုက်ဖဲနဲ့ရှောင်ထွက်ရမယ်တိုက်ပွဲမျိုးဖြစ်တယ်အဲ့တော့ဒီနေ့ရှောင်ထွက်ရမယ်တိုက်ပွဲဆိုတဲ့အရာပေါ်မှာကျွန်တော်ဒီနေ့နေမှာအတူတူဆင်ခြင်ဖို့အတွက်ဖြစ်တယ်။ဘာကြောင့်လဲဘဝမှာတိုက်ပွဲတိုင်းကကျွန်တော်တိုက်ရမယ့်အရာမဟုတ်ဒါကိုကျွန်တော်သိထားဖို့အတွက်အရေးကြီးတယ်။ဘဝမှာတိုက်ပွဲတိုင်းကကျွန်တော်တိုက်ရမယ့်အရာမဟုတ်ဘဝဆိုတာတိုက်ပွဲဖြစ်တယ်သို့တော်လည်းတိုက်ပွဲတိုင်းကိုကျွန်တော်တိုက်ရမှာမဟုတ်ကျွန်တော်ရင်ဆိုင်တဲ့ရင်စီဟန်သူကအသွေးသားမရှိတော့ရန်သူဖြစ်တယ်။အဲ့အတွက်ကြောင့်အေဖက်6မှာဆိုရင်တော့ဒီနေ့ထိုရန်သူကိုကာသက်နိုင်ဖို့အတွက်စစ်လက်နဲ့ဝတ်စုံကိုဒီနေ့နှုတ်ဘတ်တော်ကနှိုင်းရှင်ပြီးတော့ကျွန်တော်ဝတ်ခိုင်းတယ်ကဲတခြင်းတန်ကမောက်ယုံကြည်ရင်တိုင်းလွာနော်ဒီနေ့နော်ဧဝံဂေလိခြေစွတ်ဖြောင်းမခြင်းယုံစားသစ္စာတည်းဟူသောကပန်းနှုတ်ဘတ်တော်ဒါနော်အားလုံးကတိုက်ဖို့ပဲအဲ့ဒီနော်ဒီစစ်ဝတ်စားတွေမှာကြောတစားမပါဘူးဒါကြောင့်မို့တိုက်တဲ့ခါမှာဘတော်မှနောက်ပြန်လှည့်မဟုတ်ဘူးရှေ့ကိုတိုက်ဖို့ပဲဟုတ်တယ်ဒီနှုတ်ဘတ်တော်ဖြစ်တယ်သို့တော်လည်းဒီတိုက်ရမယ့်ရန်သူကသွေးသားမရှိသောရန်သူကိုတိုက်ရမှာဖြစ်တယ်ဒါပေမဲ့ဘဝတိုက်ပွဲတွေမှာသွေးသားမရှိသောရန်သူကသွေးသားရှိတဲ့သူကိုအသုံးပြုပြီးတော့ကျွန်တော်ကိုထိုးနဲ့တိုက်ခိုက်လေရှိတယ်။အဲ့တော့တခါတည်းမှာကျွန်တော်ကစာရမဏတ်ကိုတော့ကျွန်တော်ကတိုက်ရမယ်။သွေးသားမရှိတဲ့ရန်သူတော့ကျွန်တော်ကအရှုံးမပေးဘူးလက်မပြေဘူးသခင်နာမနဲ့သခင်ခွန်အားနဲ့ကျွန်တော်ကတိုက်ကိုတိုက်ရမှာဖြစ်တယ်။သို့တော်လည်းသွေးသားရှိတဲ့ရန်သူကိုတော့ကျွန်တော်ကတချို့နေရာမှာကျွန်တော်တိုက်လို့မရဘူး။ဒါပေမဲ့တခါတည်းကျွန်တော်ကရောပလိုက်တယ်သွေးသားမရှိတဲ့ရန်သူနဲ့သွေးသားရှိတဲ့ရန်သူကိုရောထွေးပလိုက်တယ်။မာနဲ့စာတန်လုံနေတာလို့ပြောပြီးမဲ့နောက်ွယ်ကစာတန်ကိုပြင်တာမဟုတ်ဘူးရှေ့မှာအသုံးခံရတဲ့လူကိုပြင်တာဖြစ်တယ်။လွယ်လွယ်ကူကူဥမာပြောမယ်ဆိုရင်လူတယောက်ကိုစာတန်ဟာအသုံးပြုပြီးတော့ကျွန်တော်ကိုလာဆဲတယ်ပဲထားပါတော့။နော်ကျွန်တော်ကိုလာပြောစိတ်ဆိုးစရာစကားလာပြောတယ်။ဟာသိတယ်ဒီလူကိုစာတန်နှောက်ယှက်နေတယ်ဒီလူအပြင်ငါ့ကိုစာတန်တိုက်ခိုက်နေတာဟုတ်ပြီနော်။အဲ့တော့ဒါဆိုရင်ငါတိုက်ရမယ်တိုက်ရမှာကလူမဟုတ်ဘူးသူ့နောက်ွယ်ကရန်သူစာတန်ဖြစ်တယ်အဲ့ဒီလူကိုကျွန်တော်တိုက်ဆရာမလို့သူ့နောက်ကအသွေးသားမရှိတဲ့ရန်သူကိုကျွန်တော်တိုက်ရမှာအဲ့ဒီလူကိုကျွန်တော်မုန်းစရာမလိုဘူးသူကိုယ့်ကိုမကောင်းပြောတိုင်းသူ့မကောင်းကြောင်းကိုကျွန်တော်ပြန်ပြောစရာအကြောင်းမရှိဘူးသူကိုယ့်ကိုဆဲတိုင်းသူ့ကိုပြန်ဆဲစရာအကြောင်းမရှိဘူးသို့တော်လည်းသူ့နောက်မှာသူ့ကိုချုပ်ကင်နေတယ်သူ့ကိုအသုံးချနေတယ်စာတန်မာနကိုတော့ကျွန်တော်တိုက်ရမှာဖြစ်တယ်ဒါကြောင့်မို့တိုက်တယ်လို့ပြောတဲ့အခါမှာဟုတ်တယ်ငါတို့ဒီစစ်ဝတ်စားဝတ်ထားတယ်နော်ယုံကြည်ခြင်းဒိုင်းလာတွေနဲ့ဖြောင့်မခြင်းယုံစားတွေနဲ့ကယ်တင်ခြင်းတန်ခေါင်းနဲ့ fight မယ်ချမယ်ဆိုတော့ဘာဝင်သွားမြင်လိုက်လဲဆိုရင်စာတန်နော်ဒီနေ့အသုံးချခံနေရတဲ့လူတွေကိုပဲကျွန်တော်မြင်တဲ့အခါအဲ့ဒါအားလုံးကိုရန်သူလို့သတ်မှတ်ပလိုက်တယ်ရန်သူလို့သတ်မှတ်လိုက်တယ်ဒီလူကြီးကရန်သူပဲ evil ပဲဒီလိုသွားမြင်တယ်ဘုရားဖန်ဆင်းတဲ့လူကိုကျွန်တော်ကရန်သူလို့သွားပြီးတော့မြင်တယ်ရန်သူသွားမြင်တယ်အဲ့တော့ကျွန်တော်တိုက်တဲ့ရန်သူကမှားသွားတယ်တခါတည်းမှာကျွန်တော်ကမတိုက်ရမယ့်တိုက်ပွဲမှာတိုက်နေရင်းနဲ့တကယ်တိုက်ရမယ့်ရန်သူကိုကျွန်တော်မတိုက်မိတော့ဆိုလိုချင်တဲ့သဘောကသွေးသားရှိတဲ့ရန်သူကိုတိုက်ရလုံးတဲ့အတွက်သွေးသားမရှိတဲ့ရန်သူကိုမတိုက်နိုင်တော့အဲ့တော့သွေးသားမရှိတဲ့ရန်သူကကျွန်တော်ကိုအနိုင်ပိုင်းသွားပူဝင်လေးပြောရင်ကျွန်တော်နားမှာရှိညီကိုကျွန်တော်မုန်းနေရတာနဲ့ပဲစာရမဏတ်ကိုကျွန်တော်ရှာမတွေ့တော့ကျွန်တော်ပတ်ဝန်းကျင်မှာရှိတဲ့လူတွေရဲ့စကားကိုပဲကျွန်တော်ခြေပနေရတာနဲ့ပဲမာနရဲ့အမှုရာပေါ်မှာကျွန်တော်မခြေပနိုင်တော့အဲ့တော့အရေးကြီးဆုံးကဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာဘယ်တိုက်ပွဲဟာတိုက်ရမယ်ဘယ်တိုက်ပွဲဟာမတိုက်ရဘူးလဲဆိုတာကိုနားလေဆင်ခြင်ဖို့အတွက်ဖြစ်ပါတယ်။နော်စောစောကကနဦးမှာနော်ဒီနေ့ကျွန်တော်ခန္ဓာမူကကျမ်းစာဖတ်သွားတယ်။နော်ဒါဝိဒ်အကြောင်းဖတ်သွားတယ်။ဒါဝိဒ်ဟာအရာမှာဉာဏ်ပညာနဲ့လုပ်နော်ကျွန်တော်ဒီကျမ်းပိုက်ပေးတာမဟုတ်နော်ကျွန်တော်ဖတ်မဲ့တရားဟောမဲ့ကျမ်းပိုက်ကျွန်တော်ဘယ်တော့မှမပေးဘူး။နော်ဒီနေ့ဘာကြောင့်ဆိုတော့ခါလေးကျရင်နော်ကျွန်တော်ပေးတာတခြားနော်ကျွန်တော်ဟောတာတစ်ခုဖြစ်တဲ့ခါမှာမပေးဘူးသို့တော်လည်းတန်ရှင်တော်ဘုရားအလုပ်လုပ်တဲ့ခါမှာတိုက်ဆိုင်တယ်ဒါဝိဒ်ဟာဉာဏ်ပညာနဲ့အလုပ်လုပ်တယ်
배 솔로젠도 안 얘기해로 배하가 연두 뭐 불레스라고 두 회사비로 띠 이들한테 묘로가 페페도 짱이래 골리하고 다 연두서도 강강띠 다 정말 부두 빠빠 마빠빠 부두 시시미시시 부두 서포 페페 시래 짱캐고 깎비로 에이 놔두에마 에디 장원에마 에디 연두고 두 인사이တိုက်ခဲ့တယ် 솔로젠의 도가 다윗이သွေးကြောင်တဲ့သူမဟုတ်တတိမရှိတဲ့သူမဟုတ်ဘူးမတိုက်ရဲတဲ့သူမဟုတ်သို့တော်လေဒါဝိအသက်တာထဲမှာမတိုက်တဲ့တိုက်ပွဲတွေရှိတယ်ရှောင်ထွက်သွားတဲ့တိုက်ပွဲတွေရှိတယ်ဒါလေးတွေပေါ်မှာကျွန်တော်အတူနှုတ်ဘတ်တော်နဲ့ဆင်ခြင်ဖို့အတွက်ဖြစ်တယ်ရှေးဥစွာပထမတစ်ပွဲကိုကျွန်တော်ကြည့်အောင်ဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး15လောက်ကိုသွားရအောင်ဓမ္မရာဆိုရင်ဒုတိယဆောင်အခန်းကြီး15အငယ်73ကိုကျွန်တော်ဖတ်ချင်တယ်7ကနေစဖတ်မယ်ဒါဝိဒ်တိုင်ပင်ဘက်ကီလိုမျိုးသားအဟိသောဖေလာသည်မိမိနေရာကီလိုမျိုး၌ရစ်ပူဇော်လျက်ရှိ၍အဘာရှလုံခေါ်လို့၏အဘာရှလုံနောက်သို့လိုက်သောသူတို့သည်တိုးပွားများပြားသဖြင့်ပုံကန်ခြင်းမှုအားရှိလေ၏အဲ့တော့ဒါဝိဒ်ကိုရံပတ်ပြုတယ်ယာဝိဒ်တစ်ဖက်ကနေ against လုပ်တဲ့သူကတစိမ့်တော့မဟုတ်ဘူးအဘာရှလုံလို့ခေါ်တဲ့သူ့ကိုယ်တွေကထွက်တယ်သူ့သွေးသားတွေကထွက်တယ်သူ့သားအရင်ဖြစ်တယ်အခုချိန်မှာအဘာရှလုံကဒါဝိဒ်ကိုပုံကန်တယ်အဘာရှလုံဘက်မှာလူအင်အားတိုးပွားများပြားသွားတယ်။ဘာကြောင့်လဲဣသီလအမျိုးရဲ့နှလုံးသားအဘာရှလုံခိုးသွားတယ်၊ယူသွားတယ်၊သူ့နောက်ကိုလိုက်သွားတဲ့သူတွေကတခါတည်းဘာမှတော့မသိဘူးလိုက်သွားတဲ့အဖွဲ့တွေအများကြီးပဲ။အဲ့တော့သူတို့နှလုံးသားကနေပုံကန်တယ်။ဒါနဲ့အငယ်73ကိုကျွန်တော်ဆက်ဖတ်ပြန်။သတင်းပြောသောသူတယောက်သည်ဒါဝိဒ်ထံသို့လာ၍ဣသီလအမျိုးသားတို့၏စိတ်နှလုံးသည်အဘာရှလုံဘက်သို့ပါသွားပါပြီဟုကြားလျှောက်လေ၏။ဣသီလနှလုံးသားတွေပါသွားပြီ။အဲ့ဒီခါမှာတော့ဒါဆိုလည်းငါတို့ချအောင်တိုက်ရအောင်မပြောဘူးဆက်လေးမှာဒါဝိဒ်ကလည်းငါတို့သည်ကျွန်တော်ကယေရှုလိုက်ဆိုပေးပါထား၍ပြေးကြကုန်အံ့ဘာပြောလဲထွက်ပြေးမယ်ရင်ဆိုင်လားထွက်ပြေးလားထွက်ပြေးမယ်ဆက်ပြောတယ်မပြေးလေအဘာရှလုံလက်နဲ့မလွတ်အလင်းမြန်ထွက်ကြကုန်အံ့သို့မဟုတ်သူသည်ချက်ချင်းတိုက်လာသဖြင့်ငါတို့ကိုဘေးပြု၍ကျွန်တော်ကလိုက်ဆိုပေးပါမြို့ကိုလည်းဒါနဲ့လုံခြံကြလိမ့်မည်ဟုဂျေရုဆလင်မြို့တွင်အထံတော်၌ရှိသောကျွန်ပေါင်းတို့အားမိန့်တော်မူ၏ငါကိုလည်းလာတိုက်မယ်တဲ့သူ့ကိုပဲတိုက်အောင်မကောက်ဘူးနော်ဘာလို့ပါတိုက်မှာလဲဂျေရုဆလင်မြို့ကိုပါတိုက်ပြီးတော့လုံခြံလိမ့်မယ်အဲ့ဒါအဘာရှလုံဒါဝိဒ်ဟာနော်ဂေါလိယကိုကြောက်ခဲနဲ့စစ်တိုက်လာတဲ့စစ်သည်ဖိလိတိလူတွေနဲ့ရင်ဆိုင်လာတဲ့စစ်သည်တိုက်ပွဲဆိုတာဒါဝိဒ်အတွက်မကြောက်နောက်တစ်ခုပြောရရင်အဲ့ဒီအဘာရှလုံဆိုတာကြီးကြီးမားမားမဟုတ်သူမွေးလို့ဖြစ်လာတဲ့သူသားဟုတ်ပြီနော်အရွယ်အစားအနေအထားအရေးအချင်းတခြားစီပဲအဘာရှလုံဘက်မှာလူဘလောက်ပါသွားတယ်ပြောအဲ့ဒါဒါဝိဒ်ရဲ့နယ်မြေပဲဘာရှလုံနောက်မှာပါသွားတဲ့အင်အားဘလောက်ပဲရှိတယ်ပြောအဲ့ဒါဒါဝိဒ်ရဲ့တက်ပဲဒီလူတွေအကြောင်းဒီတက်တွေအကြောင်းပါသွားတဲ့သူအကြောင်းအားလုံးဒါဝိဒ်သိတယ်ဒါဝိဒ်ဒီစစ်ရေးမှာကျွမ်းကျင်သောပုဂ္ဂိုလ်ဖြစ်တယ်အတွေ့အကြုံရှိနေပြီရဲစွမ်းတတ္တိရှိတယ်လောက်ရည်ကိုင်ရှိတယ်အထူးသဖြင့်သူနဲ့အတူဘုရားသခင်ရှိတယ်ဆိုတာလေသူသိတယ်သို့တော်လည်းဒီတိုက်ပွဲကို तू မရင်ဆိုင်ဘူး तू ဘာလုပ်လဲထွက်ပြေးသွားတယ်ဒီမှာစကားတစ်ခွန်းပါတယ်လာတိုက်ရင်တဲ့သူ့ကိုပဲတိုက်မှာလားဂျေရုဆလင်မြို့ကိုပါလားဂျေရုဆလင်မြို့လည်းပါတယ်ဆိုလိုချင်တဲ့သဘောကသူတို့နဲ့အဘာရှလုံနဲ့ထိတ်တိုက်တွေ့ရင် तू နိုင်လိမ့်မယ်မနိုင်လို့တောင်ဘုရားသခင်သူ့ကိုဆုံးမလို့ तू သေအောင်သေသွားပါစေပြောချင်တာဒါပေမဲ့ဘသူတွေရောထိကုန်မလဲလို့မေးရင်ဂျေရုဆလင်မြို့သူမြို့သားတွေထိသွားမယ်ဂျေရုဆလင်မြို့မှာမလိုလားအပ်တဲ့ပျက်စီးမှုတွေဖြစ်သွားမယ်ချစ်တော်ညီကိုမောင်တို့ဒီကနေ့ဒီအရာကကျွန်တော်ဘဝထဲမှာသင်ခန်းစာယူစရာဖြစ်တယ်တခါတည်းမှာကျွန်တော်ထိတ်တိုက်တွေ့ပြီကျွန်တော်ရင်ဆိုင်နိုင်တယ်ကျွန်တော်ပြောနိုင်တယ်ကိုယ့်ဘက်ကအသာကြီးပဲဒါပေမဲ့ငါပြောလိုက်ရင်ငါဖြစ်သွားရင်ငါကတော့နိုင်မယ်သို့တော်လေဘေးနားမှာ impact side effect ဖြစ်လာမဲ့ဘေးနားမှာထိသွားမဲ့သူတွေအများကြီးရှိနေတယ်ဒီလိုတိုက်ပွဲမျိုးကိုကျွန်တော်တို့ရှောင်ရှားဖို့အတွက်ဖြစ်တယ်ဥပမာလူနှစ်ယောက်စကားအခြေတင်ပြောဖို့အတွက်ဖြစ်လာတယ်ဥပမာပါဒါဥပမာပါဆိုလိုပါစို့အသင်းတော်ထဲမှာလူနှစ်ယောက်အခြေတင်စကားပြောဖို့အတွက်ဖြစ်လာတယ်
သူကိုပြောရင်ကိုနိုင်မယ်ဆိုတာကိုသိတယ်ကိုမှန်တာဟုတ်ကိုဘက်ကအသာစီကိုဘက်ကအများကြီးရှိတယ်သို့တော်လေကိုသူ့ကိုပြောလိုက်လို့ကိုသူ့ကိုအနိုင်ယူလိုက်လို့ကိုနိုင်သွားရင်တောင်မှဘီနာမှာကြားမဲ့သူတွေဒီအဖြစ်ပြက်ကြောင့်စိတ်ထိခိုက်သွားမဲ့လူတွေဒီအဖြစ်ပြက်ကြောင့်ဘုရားကျောင်းမလာတော့မဲ့သူတွေဒီအဖြစ်ပြက်ကြောင့်တော့ဒီနေ့ဘုရားဘုန်းတော်ကြာသွားမဲ့အရာတွေအဲ့ဒီ impact တွေကိုကျွန်တော်ကတစ်ခါတည်းမှာထည့်ပြီးတော့စဉ်းစားဖို့အတွက်ရည်ကြီးတယ်ဒါကြောင့်မို့ဒါဝိဒ်ဒီဉာဏ်ပညာနဲ့ပြည့်စုံဆိုတာဒါကိုပြောတာတခါတည်းမှာဘုရားကျောင်းမဟုတ်ပါဘူးလင်မယားကြားမှာပဲဇနီးမောင်နဲ့ကြားမှာဖြစ်ကောင်းဖြစ်မယ်ကိုပြောရင်ကိုအနိုင်ပဲလေကိုအသာကြီးပဲလေကိုဘက်ကနိုင်ကွက်ကြီးပဲလေကိုဘက်ကအာသာချက်ပဲသို့တော်လဲကိုပြောလိုက်မယ်ကို clash ဖြစ်လိုက်မယ်ကိုအနိုင်ယူလိုက်တယ်ပဲထားပါတော့ဒါပေမဲ့တစ်ခုခုတစ်စုံတစ်ခုကြောင့် impact ဖြစ်လာရင်ဘေးနားမှာရှိတဲ့သားသမီးတွေသက်ဆိုင်တဲ့မိသားစုဝင်ကြားမှာနာကျင်စရာတွေဖြစ်လာတယ်အဲ့ဒါပတ်ဝန်းကျင်နဲ့ဆိုင်သောအရာဖြစ်တနေရာကြပြီမဲ့အဲ့ဒီကြားတဲ့နေရာထူတယ်ပြတ်တာမဟုတ်ဘူးနော်ဂျေရုဆလင်မြို့မှာတိုက်ပွဲဖြစ်ပြီးဟဲ့ဆိုရင်ဒါဝိဒ်နဲ့အဘာရှလုံနှစ်တက်ပဲဖြစ်မှာမဟုတ်ဘူးဂျေရုဆလင်မြို့သူမြို့သားအများကြီးထိခိုက်ဆုံးရှုံးနစ်နာမှုတွေဖြစ်လာမယ်အဲ့ဒီအတွက်ကြောင့်ဒါဝိဒ်ဟာလေဘာကအကောင်းဆုံးလဲဆိုရင်ငါဒီနေရာကနေထွက်သွားမယ်ငါထွက်ပြေးလိုက်မယ်အဲ့ဒီတိုက်ပွဲကနေ तू ဘာလုပ်ပေးလိုက်လဲ तू ရှောင်ပေးလိုက်တယ် तू ရှောင်ပေးလိုက်တယ်ဒီနေ့တစ်ခါတည်းမှာကျွန်တော်တချို့လူတွေနဲ့ပြန်ညင်းလို့ရတယ် तू ပြောတာတော့အသာလေးပဲအမလီလာသေးတယ်သူတခွန်းကို10ခွန်းတော့ပြောနိုင်သေးတယ်သို့တော်လဲကို10ခွန်းသွားပြောလိုက်ရင်သူကတော့ကို10ခွန်းပြောရင်9ခွန်းနဲ့သူပိတ်သွားပြီပိတ်အောင်ပြောလို့ရတယ်သို့တော်လဲအဲ့ဒီစကားဒီကြောင့်သူကအရေးမကြီးဘူးနော်ပတ်ဝန်းကျင်ထဲမှာရှိတဲ့သူတွေအားလုံးထဲမှာထိခိုက်နေတာစရာကြောင့်ဖြစ်လာနိုင်တယ်လုပ်ငန်းခွင်ထဲမှာခဏခဏကျွန်တော်ကြုံရတယ်ကိုယ်အနိုင်ကျင့်လွေရှိတယ်မတရားပြောလို့ရှိတယ်သူတို့လောက်တာအမကိုယ်တိုင်မဲ့တပြန်စီအသာစီနဲ့ပြောလို့ရှိတယ်ကိုယ်တော့အတိုးထောင်တိုင်နဲ့လို့ရှိတယ်ပြန်ပြောမလားအမလီပြောတတ်တာပေါ့မလီယုံကြည်သူပဲဥစ္စာဒီလောက်တော့အသာလေးပဲနော်ပြောမယ်ဆိုပြောလို့ရလားရတယ်သို့တော်လဲကိုပြောလိုက်ရင်လုပ်ငန်းခွင်ထဲမှာဟုတ်ပြီနော်ဘာဖြစ်သွားနိုင်လဲထိခိုက်နိုင်လားပတ်ဝန်းကျင်မှာထိနိုင်လားကိုယ့်ရဲ့နော်မလိုလားအတဲ့မဆိုင်တဲ့ရာအားလုံးထိနေဒါအားလုံးကျွန်တော်အသက်တာတွေမှာစဉ်းစားဖို့အတွက်ဖြစ်တယ်ဒါကြောင့်မို့တချို့တိုက်ပွဲဟာရှောင်ထွက်ပြေးသွားဖို့အတွက်ဖြစ်တယ်ခဏလေးဒီမှာလက်ညှိုးထိုးထားပြီးတော့ကျွန်တော်ဒီနေ့ကျမ်းစာလေးတစ်ပိုက်ကိုဖတ်အောင်တိမောသေဩဝါစာဒုတိယဆောင်အခန်းကြီး1အငယ်14ကိုဖတ်အောင်နော်ဒီနေရာလေးမှာကြုံရင်းနဲ့တိမောသေဩဝါစာဒုတိယဆောင်ခန်းကြီးနဲ့အငယ်14ကျွန်တော်ဖတ်ပြစီဤအကြောင်းအရာများကိုသူတော်တို့အားသတိပေးလော့လိုက်ဆိုပေးပါအဘယ်အကျိုးကိုများမပြုစုကြားနာသောသူတို့ဤစိတ်ကိုမှောက်လန့်လွန်သောငါစကားကြောင့်သာညင်းခုန်ခြင်းကိုမပြုမိအကြောင်းသခင်ဖျားရှင်၌သစ္စာပေးလော့ဘသူမှလည်းအကျိုးမရှိဘူးတဲ့နင်သွားညင်းတယ်လို့ကြားတဲ့သူတွေရဲ့စိတ်နှလုံးလဲဒီမှာဗာလဲစိတ်ကိုမှောက်လန့်လို့တယ်နော်စောစောစိတ်ခုန်တယ်ဆိုတာကျန်းစာပိုခင့်မိတယ်ဒီမှာစိတ်ကိုမှောက်လန့်ပလိုက်တာခုံယုံမကတော့ဂျိုးမှထိုးသွားပြီဒီမှာအဲ့ဒါကြီးသွားညင်းနေလို့အဲ့မှာသွားပြောနေလို့တဲ့ဘယ်သူမှလည်းအကျိုးမရှိဘူးကြည့်ကြည့်ကြားတဲ့သူတွေရဲ့စိတ်နှလုံးလဲဘာဖြစ်လဲမောက်ခုံနေတဲ့ဒါကြောင့်မို့စကားနဲ့သာညင်းခုံခြင်းအမှုကိုမလုပ်ပါနဲ့တဲ့ရှင်းရှင်းပဲကျမ်းစာကအဲ့ဒီညင်းခုံရမယ့်တိုက်ပွဲတွေဘာဖြစ်လဲရှောင်ပါရှောင်ပါဒါမဲ့ခက်တယ်နော်ကျွန်တော်တို့ကအရှင်း fight ချင်တာဒါမျိုးဆိုရင်ဘာလို့နည်းနည်းလေးမှအကျိုးမခံချင်ဘူးအကျိုးမခံချင်ဘူးသူငါပြောငါနှခေါ်ဒီကောင်းလာပြောတခွန်းသီးခံနှခွန်းသီးခံသုံးခွန်းသီးလင်းငါးခွန်းဆိုကျွန်တော်ပြန်ပြောချင်တယ် fight ချင်တယ်ဟုတ်ပြီနော်ပြောရင်လေကွာစကလုံးစီထားတာကိုအင်္ဂလိပ်စာလည်းစီရသေးတယ်ဒီမှာစီရအောင် ready ပဲအဲ့လိုချိန်မျိုးဆိုရေးလဲထွက်တာနော်ပြောမနေနဲ့ဒါလက်ဆက်ပဲနော်ဈေးရဲရောက်တာမပြောတတ်တာရံဖြစ်မယ်ဆိုပြောသလားမမင်းနဲ့တအကုန်လုံးပဲနော်
no grammar no spelling pronunciation ဘာမှမသိအကုန်ချမှန်စသနဲ့ပဲဆွဲမှာဒါမဲ့ဒီမှာဘာပြောလဲဘာအကျိုးမရှိဘူးသွားပြောလို့နိုင်သွားလဲဘာအကျိုးမှမရှိဘူးအခုတခါတည်းကြရင် impact ကပိုကြီးတယ်ဘာလို့တချို့ရန်ဖြစ်တဲ့ညင်းခုန်တဲ့တိုက်ပွဲတွေကလူနှစ်ယောက်စကားပြောမို့ social media လို့ခေါ်တဲ့လူတိုင်းအားလုံးတစ်ကမ္ဘာလုံးမြင်နေရတယ်မြင်ကွင်းကြီးထဲမှာညင်းခုန်သူ့တံမရာကိုတံမရာညင်းခုန်သူ့မှန်ကိုမှန်ညင်းခုန်ဟာမျိုးစုံပဲကိစ္စအမျိုးစုံပဲအမျိုးစုံပဲညင်းနေလို့ဘာထူးမှာကျွန်တော်ပြောချင်တာတစ်ခါကြရင်ဘာထူးဘာအကျိုးရှိဘာမဲ့လူကလေကိုမန်နေထင်တဲ့အယူအဆကိုတအားပြောချင် I'm right ငါမြင်ထားတာငါခံယူထားတာဒီမှာကျမ်းစာပါလာသေးတယ်ငါကျမ်းစာနဲ့မြင်တဲ့ဟာဒီလိုသိပြောချင်ဒါဖတ်တယ်လို့ဘာအကျိုးမှမရှိစိတ်နှလုံးမောက်လန့်ညှင်းခုန်ခြင်းတသက်တာမြည်တယ်အဲ့ဒီတိုက်ပွဲတွေဘာလို့လဲရှောင်ရမယ်ဝင်မပါနဲ့ဝင်မဖွဲနဲ့ဝင်ဆွဲလိုက်ရင်မဆုံးတော့ဘူးကိုစရည်တာ comment လေးတစ်ခုပဲလေဒါပေမဲ့တိုက်ပွဲကပြန်လာတဲ့အခါမှာကိုကလည်းပြန်တန်တုံ့ပြန်ဒါစာတမ်းပဲဒါငါတိုက်ရမှာပဲငါရှင်းတော့ဟုတ်တယ်တချို့လူတွေရဲ့လက်တွေနှုတ်တွေရှာတွေကီးဘုတ်တွေကိုအသုံးပြုပြီးတော့စာတမ်းအသုံးပြုတယ်သို့တော်လည်းအဲ့ဒါလူမဟုတ်ဘူးအဲ့နောက်ွယ်ကရန်သူအဲ့ဒီအသွေးသားမရှိတဲ့ရန်သူကိုတိုက်ရမှာအသွေးသားရှိတဲ့ရန်သူကိုမတိုက်ရဘူးဒါပေမဲ့ရောသွားရဲ့အသွေးသားလားမသွေးသားလားကျွန်တော်ကမမြင်တော့ဘူးဒီပုတ်ကိုပဲကျွန်တော်ကမြင်တော့တာဒီသူတယောက်ပဲမြင်တော့တာအဲ့တော့ကျွန်တော်အဲ့တိုက်ပွဲတွေမှာတိုက်တဲ့ခါမှာနောက်ဆုံးကျွန်တော်နိုင်ကောင်းနိုင်ပါလိမ့်မယ်သို့တော်လေနိုင်ပြီးသွားတဲ့ချိန်မှာဂျေရုဆလင်မြို့ဟာပြာကျသွားရင်ကျွန်တော်ရှုံးတယ်ဒါဝိဒ်ဟာသူနိုင်တာမနိုင်တာတဲ့ဂျေရုဆလင်မြို့ကိုချစ်တာဖြစ်တယ်ဟာလေလုယာဂျေရုဆလင်မြို့ကိုသူကွဲကားတာဖြစ်တယ်ဂျေရုဆလင်မြို့ပေါ်မှာသူတန်ရောစင်ကြီးတာဖြစ်တယ်အဲ့တော့စောစောကျမ်းပိုက်လေးကိုကျွန်တော်ပြန်ဖတ်ရအောင်ဓမ္မရာဇဝင်ဒုတိယဆောင်ခိုင်း15ကိုတစ်ချက်လေးပြန်သွားနော်အောက်ဖက်လေးကိုကျွန်တော်ဖတ်ရအောင်ဒါနဲ့ပဲနော်ရှင်ပြန်ကထွက်ပြေးတယ်အငယ်23လောက်ကိုဖတ်ရအောင်ပြည်သူပြည်သားအပေါင်းတို့သည်215နော်ပြည်သူပြည်သားအပေါင်းတို့သည်ပြင်းစွာငိုကြွေးကြ၏နောက်တော်၌လိုက်တော်သူအပေါင်းတို့သည်လည်းခြိသွား၍ရှင်ပြန်ကိုတော်တိုင်ကေရုံချောင်းတို့ကူးလင်လူအပေါင်းတို့သည်ကူး၍တောလန်းသို့လိုက်ကြ၏ဇာဒုတ်နှင့်လေဝိလူအပေါင်းတို့လည်းဘုရားသခင်၏ဗြိဉ္သစ်တာကိုထမ်းလျက်ရောက်လာ၍သစ်တာတော်ကိုချထားကြ၏လူအပေါင်းတို့သည်မြို့ထဲကထွက်၍မကုန်မီတန်အောင်အပြာသာသည်ရစ်ပူဇော်လျက်နေ၏အငယ်25မှာရှင်ပြန်ဒီဇာဒုတ်ကိုခေါ်၍ဘုရားသခင်သစ်တာတော်ကိုမြို့ထဲသို့ပြန်ပို့လို့ဩဒါထူးဆန်းတယ်ထွက်လဲပြေးရောတဲ့ယေဘရဟိတ်တွေကဗြိဉ္သစ်တာကိုယူလာတယ်ဗြိဉ္သစ်တာပါခြင်းသည်တိုက်ပွဲမှာဗြိဉ္သစ်တာပါခြင်းသည်ဒီနေ့အဖြစ်အောင်မြင်ခြင်းကိုပုံဆောင်တယ်ဖျားနဲ့အတူတူတိုက်တယ်ဖျားနဲ့သွားတယ်ဒါကြောင့်တိုက်ပွဲတွေမှာဗြိဉ္သစ်တာယူသွားကြတယ်သို့တော်လည်းတစ်ခါတည်းသစ်တာကြီးပါပြီးမဲ့နော်ဣသေလမျိုးကမမှန်တဲ့ခါမှာစစ်ရှုံးသစ်တာကြီးပဲရန်သူလက်ထုပ်ပါသွားတဲ့အခြေအနေလည်းရှိခဲ့ဘူးတယ်ဒါပေမဲ့အခုချိန်မှာဒါဝိဒ်နဲ့တူပါလာဆိုဗြိဉ္သစ်တာပါလာဒီနေရာမှာဒါဝိဒ်ရဲ့နှလုံးသားကိုမြင်စေခြင်းအဲ့ဒီသစ်တာကိုတဲ့ဂျေရုဆလင်မြို့ထဲကိုဗာပြီလဲပြန်ပြီးတော့ပို့လိုက်ပါမယူလာဘူးသူပြောတဲ့စကားကျွန်တော်ဖတ်ပြစေရှင်မင်းသည်ဇာဒုတ်ကိုခေါ်၍ဘုရားသခင်သစ်တာတော်ကိုမြို့ထဲသို့ပြန်ပို့လော့ကျွန်တော်ကလိုက်ဆိုပေးပါထာဝရဘုရားသည်ငါ့ကိုစိတ်တော်နှင့်တွေ့လျင်ငါ့ကိုပို့ပြန်၍သစ်တာတော်ကို၎င်းချင်းဝတ်တော်မူရာအရက်ကို၎င်းပြတော်မူပြီးသို့မဟုတ်သင်ကိုငါအလိုမရှိဟုငါအားမိန့်တော်မူလျင်ငါရှိပါ၏အလိုတော်ရှိသည့်အတိုင်းပြုတော်မူပါစေပြောချင်တာကဘုရားသခင်အကြံစီရှိရင်ငါ့ကိုဒီသစ်တာရှိတဲ့ဂျေရုဆလင်မြို့ကိုပြန်ပို့လိမ့်မယ်အဲ့ဒီနေရာမှာငါပြန်ပြီးဝတ်ပြုကိုးကွယ်မယ်တဲ့အဲ့ဒီမျက်မှောက်တော်ထဲငါပြန်တွေ့မယ်ဒါမှမဟုတ်သဘောကဘုရားသခင်ငါ့ကိုပြန်မပို့တော့ဘူးအဲ့ဒီတော်ထဲမှာထွက်ပြေးနေမှာပဲသင်လည်းသိပါစေတော့ဆိုလိုချင်တာဟုတ်ပြီနော်ဂျေရုဆလင်မြို့တဲကသစ်တာကြီးကိုတော့ယူမလာနဲ့ရှိပါစေအဲ့ဒီနေရာမှာဟုတ်ပြီနော်ငါအရှုပ်ထဲမှာငါပြဿနာထဲမှာဒီသစ်တာတော့ခေါ်မလောက်ဟုတ်ပြီနော်ဒါဝိဒ်နှလုံးသားဘလောက်တောင်စိတ်ချလဲဘလောက်တောင်တန်ဖိုးထားလဲဖယားတော်ဆွဲမထည့်ဘူးရှိပါစေဖယားအဲ့ဒီနေရာကိုငါ့ကိုပြန်ပို့မယ်ဆိုရင်ပို့မယ်ဒါဆိုချစ်တော်ညီကောင်မဘယ်အရာမှကျွန်တော်ညင်းခုန်စရာလူယူစရာအကြောင်းမရှိဘူး
လုပ်ငန်းဝင်ထဲမှာငါညင်းလိုက်မှငါရမယ်ဆိုတာမဟုတ်ဘူးရှောင်ပေးလိုက်ဘုရားသခင်အလိုရှိရင်အဲ့ဒီနေရာပြန်ကိုရောက်လိမ့်မယ်ဟာလေလုယာဘယ်ရာမှပြန်လူစရာအကြောင်းမရှိဘူးဘုရားသခင်အလိုရှိရင်သင်ရလိမ့်မယ်ရမှာပဲဘယ်ရာမှစိုးရင်တော့ခါကြီးနဲ့ပူပန်နေစရာအကြောင်းမရှိဖះပို့မယ်ဆိုရင်ရောက်မယ်တဲ့ဖះမပို့ရင်လည်းမပို့နဲ့ပေါ့စိတ်ချဖះပေးမယ်ဆိုရင်လည်းရမှာပဲဖះမပေးဘူးဆိုရင်လည်းမယူပေါ့သူလို့ဘာလို့သူထွက်ပြေးရတဲ့အကြောင်းရင်းကနော်သူ့ရဲ့အတိတ်မှာဆိုရင်လည်းသူမှားခဲ့တဲ့အမားကြောင့်ဖြစ်လာတဲ့အကျိုးဆက်တွေလည်းအများကြီးဒီထဲမှာပါတယ်အဲ့တော့ဒါဟုတ်ကဒီအရာပေါ်မှာဘာတစ်ခုမှ complain မတက်တော့ဘယ်ဟာတစ်ခုကိုမှအပြစ်မပြောတနည်းအားဖြင့်ဒီတိုက်ပွဲကို तू ရင်မဆိုင်ဘူးကျွန်တော်ပြောရဲပါတယ်အဘာရှလုံကို तू မကြောက်ပါဘူး तू သားပဲ तू ကောင်းကောင်းတိုက်နေတယ်ကျွန်တော်ယုံတယ်တကယ်တမ်းလဲနောက်ဆုံးတစ်နေ့မှာဒါဝင်နိုင်တာပဲလေအဘာရှလုံသေးတာပဲ तू ပြန်ရောက်လာတာပဲထွက်ပြေးခြင်းရှင်းမီတို့ဘာလို့လိုက်ဆဲဘာညာဖြတ်တန်းရတာပဲသူ့တော်လေသူ့ကိုဖခင်ကဂျေရုဆလင်မြို့မှာထားတဲ့အတွက်ဂျေရုဆလင်မြို့ကိုရောက်တော့ပြန်ရောက်လာတယ်ဖြတ်တန်းသွားတဲ့ချိန်တော့ရှိတယ်ဘေးနာတော့ဘာလဲကွာဒါဝိဘာရှောက်ပြေးနေရဆိုလို့လေဘာရှိမိအစဲခံတယ်ဆိုလေအဲ့ဒီမှာရပြီးအဘာရှလုံးတိုက်လိုက်ပြီးရောမှန်နေတိုက်လိုက်ရင်ရပါတယ်သို့တော်လေဂျေရုဆလင်မြို့ပျက်စီးသွားနိုင်တယ်ပြက်လည်းပြက်မှာပဲဒါပေမဲ့အခုသူ့ကိုဖျားသခင်အချိန်တန်လို့ပြန်ပို့တဲ့အချိန်ကြတော့အရာအားလုံးဟာခြေရမပြက်လက်ရမပြက်အကောင်းပကတိတိုင်းရှိနေဒီနေ့တချို့ relationship တွေတချို့ friendship တွေတချို့မိတ်ဆွေတွေကျွန်တော်မ fight ဖ ೇನೆ မတိုက်ဖ ೇನೆ ကျွန်တော်ကထွက်ပြီးတော့ဖျားသခင်ပြန်ပို့တဲ့ခါကျရင်အရင်တိုင်းပဲအလှပဆုံးပြင်ဆင်ထားလေးရှိတယ်ဒါကြောင့်မို့အဲ့ဒီတိုက်ပွဲတွေကျွန်တော်လိုက်တိုက်နေကျွန်တော်ဒုက္ခပေးရတယ်အတူတူပဲဖြစ်တယ်ပြန်မှန်လူတိုင်းမှာတိုက်ပွဲရှိတယ်အဲ့ဒီတိုက်ပွဲမှာကိုယ်နဲ့မဆိုင်တဲ့တိုက်ပွဲတွေရှောက်တိုက်ပို့ဆိုးတယ်မခံနိုင်သောစုံစမ်းတောက်ချက်ချင်းမပေးဘူးခံနိုင်ပြီအကြောင်းနဲ့ထွက်မြောက်လောင်ဖျားပြင်ဆင်ထားတယ်သို့တော်လည်းကျွန်တော်လိုက်ရှာပြီးတိုက်တဲ့တိုက်ပွဲတွေကတော့ကျွန်တော်ဝင်ထုတ်တင်တာနဲ့အတူတူပဲဖြစ်တယ်အဲ့တော့ရှောင်ပြေးရတယ်ဒုတိယတစ်ချက်ကိုကျွန်တော်ကြည့်အောင်ဓမ္မရာဆိုပထမဆုံးခိုင်း19 119အငယ်17ကိုဖတ်ချင်တယ်ရှောလူသည်သူ့ကိုစောင့်၍နနက်ချိန်၌သက်စေခြင်းကသူ့အိမ်သို့လူကိုဆေလွတ်လေ၏ဒါဝိဒ်မြာမိခါလာကတင်သည်ယနေ့ညမှာကိုယ့်အသက်ကိုမကယ်လင်နက်ဖြန်နေ့၌အသေးခံမှုဆိုလျက်ဒါဝိဒ်ကိုပဒင်းမောင်းမှရှောချပြီးသူသည်အလွတ်ထွက်၍ပြေးလေ၏ဒါ200မဟုတ်ဒါ100ဒါနောက်ကျောင်းပြန်ရှောလူဒါဝိဒ်လိုက်သက်ဂေါလိယတော်ရင်ဆိုင်လာတဲ့သူရဲ့ကောင်းအခုသူသမတ်နေရာမှာရောက်နေပြီနန်းတော်ထဲမှာနေပြီမိခါလာနဲ့ရှိနေပြီပြန်တိုက်ချင်တိုက်လို့ရတယ်ပုံကန်ခြင်းပုံကန်လို့ရတယ် against လုပ်မယ်ဆိုလုပ်ရဘာကြောင့်ဆိုတော့ तू ဖျားပိတ်သိပ်ပေးတာလေဒီနေရာဒီထိုင်ကုန်ဒီ position ဖျားသူ့ရွယ်ထားပြီးသား तू သိပြီးသားဤတေလာမျိုးကလည်းရှောလူထောင်ဒါဝိဒ်အသောင်းနဲ့သူ့ကိုအားပေးလက်ခုပ်တီးလက်မြောက်နေပြီဖျားလည်းကောင်းကြီးပေးတာပြီငါဆွဲလိုက်မို့ပါပြေးနေကြလို့သေးလေငါလည်းရန်စာမို့သူ့ဘက်ကရန်စာကြီးလှန်နဲ့စာထပေါက်တာလေသူပေါက်တဲ့လန်ကိုကောက်ကန်ပြီးသူတစ်ချက်ပြန်ပေါက်လိုက်ပြီးပြီလေဒါဝိဒ်တိုက်လားမတိုက်ဘူးပြေးလားပြေးတယ်မတိုက်ဘူးအေးရှင်းပဲဘာလဲဆိုတော့အဲ့ဒီနေရာကသူလိုချင်တာလည်းမဟုတ်သူလာပြီးတော့ apply လုပ်ထားတဲ့နေရာလည်းမဟုတ်သူကသူဟိုးတော်ထဲမှာသိုးချောင်းနေရဖះခေါ်ပြီးတော့အဲ့ဒါမင်းနေရာဆိုပြီးတော့ဣတိလရှင်မြင်ဖြစ်ဖို့အတွက်ပိတ်သိပ်ပေးထားတာအဲ့တော့ဖះပေးထားတဲ့နေရာဖះရည်ဝယ်ထားတဲ့နေရာဖះသတ်မှတ်ထားတဲ့နေရာဖះကွဲကာထားတယ်သင်တိုက်เสียမလို့ချစ်တော်ညီကိုမမတို့သင်ဘဝအတွက်ဖះရည်ဝယ်ပြင်ဆင်ထားတဲ့နေရာကိုဘယ်သူမှလူယူလို့မရအောင်တခုပဲရှိတယ်ကျွန်တော်တန်မိုးမထားလို့ကျွန်တော်မယူရင်တော့တမျိုးပဲဖះကိုအတွက်ရည်ရွယ်ထားတဲ့ကောင်းကြီးမင်္ဂလာနဲ့ပြင်ဆင်ထားခြင်းကိုဘယ်သူမှလူယူလို့မရအောင်ဒါပေမဲ့ကိုကတန်မိုးမထားလို့ပေးပလိုက်စွန့်ပလိုက်ဂယုမဆိုင်လို့ပျောက်သွားတာလွတ်သွားတာတော့ရှိနိုင်တယ်
Longa Atija Yamalujo Biobu, Bajangle, go up Tamumtara Kama, Tau Yao, Leb like the Yadi, Yansa like the Yai, not in a Lebhama, Luetwa the County, Amiashi, Dodole. General Kodanga Tambo to get Hare, the Gelemia Nore, the Gelen, Town Tare, Erinia, Batuma Julumia. Batuma Julumia. Air principle. Eri to a Bahama time in it. Ah, my people look camera on time, my people, Moho Dinia, look on Matine. A monk can be Matine. A monk can be Matine. Malubu, any position, thin to a peage, where Thailand below Pipico Malubu. Look on Malubu. Malugua. Chai de Lupia. Chai the Lupio. Jay the young. Tabe. Dinia deposition Timuya, peage, where Pies and Thai, Mapina, Mapione. Payama Yaya on Piri. She Lucia, Loa, Blue. You see? Sebuzale, Blue. But do ne, Mapian Lucia John, Monsieur. Pian Taisia John, Monsieur. Do die leco babile, shout at the home. Shout at the home. Era alome. Position, County, Jerome Yassine Miana ya, Miana ya, Acombar. Lu. Eh. Ka Nelona Malun. My fine. Damage Rolly. Any type way to me hype man. Struggle up here. Look away. You don't have Lulumle. May I Lulumle? Ah, no Johnny B. I'm a pin and no. Eddie a more type way. Jerome me hype car. No Johnny B. No. Ah. The Kali Pina Ibanga. Ah, no Johnny B. See boy banga. No Johnny B. Lumu ah amyaji bewo dukha ba be so in toka pressure ni ne chou ba lo ne type boy di ma tai ne e tai ya ma type boy mo isi be pie la bi la shaung bi do thwat pi twa lai ma da wei nga chao ji chao khae ne pao khae da akhu ro ma shou lai pie bi da wei nga chao ji tu mwe ne ta tu pian chao dang tu thwat pie de Pure and pure, my pure jenny. EMG. A ye chiraga, Jerusalem, you material. A ye chiraga, tu yamenia, Maludovo. Chidon you go tomorrow. Mataibane, any type way. Malu. General any type way, got Tayame type way. Mahobu. Shan't try to be a type way. Shan't be to be a type way. Taisia Mamalura. Type way and jungle, Mashida. That dear type way to share. General Papiarum, Alule Mobi, Tainat Hor. New Year's. No? Yasmin Joe Patmaza, a kindness. I was a Kanaka Joe, the Jambago Padet, no? Alule Luyani, the girl plans Yamlo, continue love is no? So Dali, which no Papiacine, Yasmin Joe, to Patmaza, a kindness. Journal where lies Subiba, and ye Sanga, Sony Mabono. Tarapia may no mudiga. To alone jow. Majown same of Janet. Simudi. They know a damn hope. Piat can tapi. Die horsebago. Sit like Kanima. Piaga. 3 beer. Yasmin Joe 2 years on kind of same apart. A Muda, Moba Muda, she now Tom out Yandu Nyai. Then a piati type way ma. Be Matai. Matai ne, Nangatai Matai way. Appear the child shoot on a G and Giluya. Totally simple. To rotate Yandu in Aga, Imatama Babile, Nyani. Through Matai. Tajan to Roko Library, the Muguchino Palo mention Matthew. Tao Teja. Thimbawama. The lower Matai ne in Archie type way to go. Matai Bane. Air time, Matai Namuli. Publish our time. Simple. Makana and also then now said Chingo Piam Pedlo, the Matana or type of Piamatai, hallelujah. Tazungapwa, Pablo di type where got Geniles or Erha, go Hago Tainida. Pay up your Matane, a type me, Nima Matanina, type well, yours of Bura. The law alone, you know, below time, Ale. Pia Bama strategy, Mabiro, a shame out down your tacha by a Bamabio, Manapia Nema Chidor, Chidro, Chimonore, who Yado Jandu Alo Piashina, baby, hallelujah.
Ero atata rema to show type wega chero mataya rema bapa leswe chero longa matay na type weri par. Tin chila era ti achini na balonga meow matay nero matay nero. Ngwe type we pim. Edi amount pamana tin balonga matay na. Ti jabi piatkin type bilim hallelujah. Edi jama je sing komu tin kana ko kong ane balonga matay na e yoga you piatkin type bilim. Eddie so then how said then lower matina boo, type of Piatkin type bilim. Eddie Dodari, Eddie Manari, Eddie Chino Jenny, show Matana, a chill, blue type. Piatkin type bilim. Piatkin type bilim. Piat type beam type watch your women type on it. Tain and Alamo. Damage you. Piashi and what? So Piata, Piana, Piatkin came. Nimpu do a type, but the woman I can. Tayametelo, Pia Analu, Papia Anazamlu. Tima Matana e Piabio, Simo di Theodamo, the battle is mine. The show also in Thocaria, Chiron Tailuma Miara. Chiro Patana Lule, Piatireli, two pans in Daniel Lujan to Tireli. Chiro Chiron Tano Piatireli. Chiro, yes, I can look at no, you can't. Tim alone, I move Piatide. Susuma They are watching my not on Lugona. Meabu, Malone, I will pay a theatre, type me. Time a pay type it out, Jomali. Won't come to look at the ball. Who will show Nelly, pay a type with him. Tazo Teja, a pounding already, team my net, impact pin and nearly, any type with General Shama. General Pia Teja, Peter, near General Sechani, a type with General Shamba. General Low one Matina, type with General Shamba, Piatki. Type bilim, Pia type bime. The show to it as so end of Sachi, Joma Matina, no be a berma, Gujola. I don't know so the Tailon Beara, Nimamanina, both what time? Pia, Pia, 9. P. Thide, Eddie's gout 1 not 20 there, Toda, a living tolerably. Caniti can yell pibu. To go jump pioneers with the dingo Dinaga giant, Tipizaga and Yini Metella. That goes serially, Papi. New Year, say a Bible say that I'm a lady. I can't do that door, then I time. Not one not how Gilem, Papiole. Pioza Matane, Mayabu. Nakona, my bill, Thongo, my Dima Satanaga Todabi. Piro Piatki, show me. Show my born, Nematalumbiara, any type wega. Mayabuli, Thwa Matinelli, T. Mayabuli, Shama Miara. Yeah, Mabione, Majaju. Winnie, Majane. Then the can I net a swam machine, Eddie's around now, Matone. Namatone, Eddie conversation of women Bione. Go Bazel Gumatana. Theam like I will call him Matanamly. Namma Nina, the Mayosho, Manaibu. Sha, Theda, Maji. I lost one time this way, Ma, Jacob Yora. The more Gigi go, they pay it who are 10 pounds of Eddie shot. Now today, 10 pounds water. I don't say Piene. Shana qua, Omali. Tuamalone. Napazang at 9. Nakuma Piome, Thonga Lepian. She didn't know. Tuamalone. I lure up Piome. Pama, Apum, Sita Sita. Now, Nino Pioma Pimetikisa, Fong Sabiro. No? Sita, a port common Bioma, suit down Harry. I sit down Harry. Payaling out him and no better as Capotare, not as a Mongali. Nakoma Bioma. Theo Diamali, Sarah Talmomiara. Pipiro, no better of Yomapo. Don't come, Amelie, phone a pop like phone out queer body. Mayabu, Thwamalone, 8 type women, Naibu. Elomio, Toda, 20 phone now, Thwam, and a Wima Donima. Winnie, Lemagine. Shall be like. Take them between it. Take them between it. Toda 20 Amla, Eddie Lu, Toda Thwamachine. Omali. Up to do it, Emma, Limia, Alon to do it. Toda 20 miles were 8 a canema, drew me and I chase Sanamaro, Pure Bo. Go by Mentinile. Come with me and time Mentinilla. Pure Mabe, Aeropiro Masgari, Ma, Pure Piatanadia Poji, my Pure than I pure. Toda 20 la, Shawley, ain't that about what I like. Can I relax for Emma? You show another one. Can I shoot down Jamloba? Would show you should be safe, you though. Chabanyabo,
သမင်းသွားဆိုင်စားလိုက်ဒါမို့နော်ဟောအိတ်လိုက်ပါတချို့အိတ်လိုက်အားလုံးကဘာကြီးမိသွားဆိုအိတ်လိုက်ပေါ့တခုပေါ့ဆိုပြင်းနေလေတချို့မရောက် live fighter အတင်းလိုက်ရှာနေဖျောက်နေလေအတင်းလိုက်ရှာ fighter အဖွဲ့ရှိသေးတယ်တိုက်ပွဲကိုလေအထဲမှာပေါ်တော့တုံတခါတော့ခောက်လိုက်သေးရဲ့အမလီမလုံးနဲ့မတိုက်တဲ့မနိုင်ဘူးအရန်တိုက်ချင်တယ်လေမရောက်လဲတိုက်မယ်ဆိုတဲ့အဖွဲ့ကြီးပဲလေပြင်းနေပါတခါလေဖျားဖယ်ပေးလိုက်တယ်ထိတ်တိုက်တွေ့မှဆိုလို့မရမကလိုက်ရှာနေဘယ်နှရောက်နေလဲလိုက်ရှာတခါလေဖုန်းခေါ်တယ်ဖျားတမင်တကာဖုန်းပိတ်ထားပေးတယ်မရမကခေါ်တယ်အခါ40လောက်ခေါ်တယ်40လောက်ခေါ်မှလည်းဖျားလည်းဖွင့်ပေးလိုက်ပြီတကယ်တော့ fight ဟဲ့အဲ့တော့စကားရေးလုံးမာကုန်မရဘူးကျွန်တော်တခါလေပြေးပါဆိုမပြေးဘူးအတင်းလိုက်ရှာပြီးတော့လေနော်ဒီနေ့အတင်းလိုက်ရှာ fight တာမရဘူးလူကလေတော့ကွန်မန်ဒထင်နေတာဝိုး I'm right yes you're right မန်နေငါတက်နိုင်တယ်လေ I'm capable ဒီမှာဒါဝိတ်ကိုလေးတော့ကြောက်ခဲလုံးနဲ့လာတာနင့်ရှော့လို့တော့အသာလေးပဲဒီမှာလမ်းနဲ့ပြန်ပေါက်လိုက်လို့ရတာပဲလက်တော့ဖြောင်းတော့လေကြောက်ခဲတဲ့တော့မှကိုလေးကနှစ်ဖူးတဲ့ထီအောင်ပေါက်တာကိုလေးကနှစ်ဖူးကျွန်တော်တော့မကြည့်ဘူးဒါတော့သူထီအောင်ပေါက်နေတာဒါရှော့လို့တော့အသာလေးပဲမတိုက်ဘူး तू ပြေးတယ်ရှော့လို့ live fight တယ်နော် तू တောထဲမှာသွားပုံးနေတယ်ရှော့လို့လိုက်ရှာရှော့လို့ကြည့်လား live fight တာမရမကလိုက်ရှာ fight တယ်အဘာရှလုံးမရမကလိုက်ရှာ fight တယ်ဘသူသိလဲသူတို့ပဲသိတယ်နောက်ဆုံးလိုက်ရှာ fight တဲ့လူတွေသိရနော်တတိထားနော်အေးအောင်ပြောလိုက်နင်ငါ့ကိုလိုက်ရှာမ fight တယ်လို့ရှော့လို့ဖြစ်သွားမယ်ဟုတ်ပါနော်လိုက်ရှာ fight တဲ့ကောင်တွေသိတယ်တချို့ကလိုက်ရှာကို fight နေတာအမလီ fight ရှင်လို့လိုက်ရှာနေတာတတိထားအဘာရှလုံးဟိုမှာနော်စပင်ကောင်းတဲ့တွဲတယ်ဟိုမှာတက်ခါမှလေကောင်းကြီးပြီးတည်အောင်ဟိုမှာနော်စပင်မရှိလို့တိတ်စိတ်ပူကြမလို့နော်အဘာရှလုံးစပင်ကောင်းလို့ဟိုမှာတပိတ်ပြင်မှာညှိပြီးတော့မှဟိုမှာပြန်လှန်နဲ့ထိုးသွားတာနော်ကောင်းမှညှိနေစပင်ညှိနေထွက်လို့မရတော့အဲ့တော့ရှာလဲလူတွေဒုက္ခရောက်မဖတ်ရလူကလည်းငါငြိမ်နေလိုက်ရင်ငါသီးခံလိုက်ရင်ငါပါဇက်ပေါက်ပိတ်ထားရင်ငါမားတယ်လို့ထင်တယ်စာရလည်းကောင်းသိတယ်အဲ့ဒီကိစ္စသဲကြည့်ကြိုက်လေအဲ့ဒါကျွန်တော်ရဲ့စိတ်ထဲမှာလူဟာမပြောလိုက်ရရင်ငါသူငါပုံမှာငါကပဲမှားနေတယ်မျိုးတို့လေအဲ့ဒါဘလောက်ပဲဝင်းနေရတယ်မှာပြေးရတယ်ပြောဘာပဲပြောအဲ့ဒီအရာဖြစ်တယ်ကိုတရားဟောချက်တစ်ခုကိုသူများလာပြောရင်ငါပြောတော့ကောင်းတော့ဒီမှာကြမ်းပိုက်လို့ရှိဖြစ်တယ်ဒီမှာဒါပေမဲ့ငါပြောလိုက်ရင်ညာကြီးကြည့်နေတဲ့ယုံကြည်သူတွေကြားထဲမှာတိဆောက်เสียအကြောင်းမဖြစ်ဘူးအဘယ်သူရဲ့အကျိုးမှမပြုစိတ်ကိုမောက်လန့်เสียအကြောင်းဖြစ်မငင်းတော့နေ့ဘာနဲ့ပြောချင်တာပြောဘာဖြစ်လဲအဲ့တိုက်ပွဲဝင်မတိုက်ဘူးရှောင်ပေးလိုက်ဒီနေရာဖះသတ်မှတ်ထားတယ်ဖះကောင်းကြီးပေးထားတယ်ဖះပိတ်သိပ်ပေးထားတယ်ဖះပြင်ဆင်တယ်ဘာတကူမှလူကြမလို့ရှောင်ပေးဖယ်ပေးလိုက်ကျုံလို့ပါကျန်းစာလေးတစ်ပိုက်ပြုံဖတ်ရအောင်တစ်ကောအခန်းကြီး30အငယ်14ကိုတစ်ချက်လေးဖတ်အောင်ကောင်းရီတော့ဆိုပထမဆုံးအခန်းကြီး30အငယ်14ဒါလေးကျွန်တော်ဖောက်အငယ်14မှာထို့ကြောင့်ငါချစ်သူတို့ရုပ်ထုကိုးကွယ်ခြင်းအမှုကိုကြည်ရှောင်ကြလောเนาะဒီနေ့ဗာလဲကြည်ရှောင်ကြလောဆိုတဲ့အရာပါတယ်ကြည်ရှောင်နေဆိုတော့နောက်နားနဲ့ပြောရင်ဝိဝိပြေးကြည်ပြေးဘယ်အရာလဲရုပ်ထုကိုးကွယ်တဲ့အရာရုပ်ထုကိုးကွယ်တယ်ဆိုတာကျွန်တော်တို့ကတော့เนาะတစ်သားကြီးကိုထုပြီးတော့မကိုးကွယ်ပါဘူးသို့တော်လဲတချို့တစ်ခါတည်းမှာဆွဲလန်းတတ်မှတ်ခြင်းအပြင်တချို့အရာတွေတချို့လူတွေတချို့အမှုရာတွေကကျွန်တော်ရဲ့ idol ကိုယ်ွယ်ခြင်းဖြစ်လာတာမန်ကြိုက်နဲ့ဆွဲလန်းတဲ့ဥဒ္ဒမကောက်ပဲတဲ့ idol တကယ်ကိုဒါကြီးမှဒါကြီးဖြစ်သွားရင်အဲ့ဒီအရာကကျွန်တော်ရဲ့ရုပ်ထုဖြစ်သွားဟုတ်ပြီနော်အဲ့ဒါအရာခတ်သိမ်းဖြစ်နေတယ်ဟုတ်ပြီနော် TV ကြည့်တယ် TV ကြိုက်တယ်ဒါမှမဟုတ် TV မကြည့်ရင်မနေနိုင်တော့ဘူးဆိုရင် TV ရုပ်ထုဖြစ်သွားပြီ
ဒီဇလန်တစ်ခုကြိုက်တယ်ကြည့်ပါစိတ်ပန်းပြေဖို့အတွက်ကြည့်ပါဒါပေမဲ့ဒီဇလန်တွဲကိုမှမကြည့်ရရင်သေတော့မယ်စားလဲဒီဇလန်ပဲဘာဖြစ်မလဲတောက်လဲဒီဇလန်ပဲဘာဖြစ်မလဲဖျားเจ้าမှာထိုင်လဲမကားတော့တိုက်ပြီးဘာဖြစ်သွားလဲမသိဆိုတော့ episode 34မှာနော်သူအခန်း34မှာရက်သွားပြီး35မှာဘာဖြစ်မလဲသိချင်လိုက်တာဟဲ့သူစဉ်းစားသိကြပြီအဲ့ဒီဇလန်တွဲဒီဘာဖြစ်သွားလဲရုပ်ထုဖြစ်သွားခန္ဓာကိုယ်တွေအစားဆိုတော့စားရတယ်လေဒါမှလည်းဘာစားရင်ကောင်းမလဲတချို့စဉ်းစားဖြောင်းစင်းbanana leaf ပဲသွားရင်ကောင်းမလားအိမ်ပြန်ပြီးတော့ဟင်းနှွေးစားမလားဘယ်စားရင်ကောင်းမလဲစဉ်းစားအစားဟိုနေ့ကတံပေါက်ပြန်ကြံသေးလားမင်္ဂလာဆောင်မစားလဲတော့ကြံသေးလားအစားပါပဲသွားရုပ်ထုပြသွားပြီဒါတစ်ချိန်လုံးပါပဲစဉ်းစားအဲ့ဒီအစားပဲဒီအစားပဲစဉ်းစားရင်အစားဒီရုပ်ထုသူမသူဖြစ်လာအဲ့ဒါရုပ်ထုဘာပြောလဲကြည်ရှောင်ဆိုတာမတိုက်ခိုက်ဘူး run ဝိပြေမပြေးလို့ဆက်စဉ်းစားနေရင်အဲ့ဒီအရာကကျွန်တော်ရဲ့ရုပ်ထုဖြစ်သွားတယ်ဒါကျွန်တော်ဆိုတော့ပြောတာမြင်သာတဲ့ဥပမာပါ anything ဘဝမှာ anything ရိုးချိုက်နေတဲ့ဆွဲလန်းတာမဟုတ်အဲ့ဒီအရာအားလုံးဒီကျွန်တော်ဘဝရဲ့ရုပ်ထုကိုးကွယ်ရာ idol ဖြစ်လာတယ်ဒီနေ့အပြင် idol ဖြစ်လာရင်ရုပ်ထုဖြစ်လာရင်အဲ့ဒီအရာအားလုံးဟာဖျားသခင်ရဲ့နေရာကိုအစားထိုးနေရာယူသွားတာကြီးပဲတစုံတစ်ခုကိုဆွဲလန်းတတ်မှတ်လိုက်တဲ့အရာအားလုံးဟာဖျားကိုအစားထိုးနေရာယူပဲဖျားကိုအစားထိုးနေရာယူသွားတဲ့အရာအားလုံးဖျားမနစ်သက်ဘူးရှင်းလေးပဲဖျား number 1ပဲမတတ်နိုင်ဘူးအဲ့ဒါဖျားပဲသူကလည်းကျွန်တော်ကိုအသက်ဆုံးပြီးတော့အစွမ်းကုန်ချစ်တယ်ကျွန်တော်ဘက်ကလည်းတရားရင်တော့အပြည့်အဝသူလိုချင်တယ်သူ့ကိုဘာနဲ့မှအစားထိုးတာဖျားမကြိုက်ဘူးသွားမလုံးနဲ့ကြိုက်ရင်ကြိုက်တဲ့အဲ့ဒီအရာတွေဖျားဖယ်ဖြစ်တယ်သင်မပြည့်ဖျားဖယ်ပလိုက်အဲ့ဒါတွေအဲ့တော့အဲ့ဒီအရာမှာကျွန်တော်ကြည်ရှောင်ပြရတယ်အဲ့ဒါ fire မဲ့တိုက်ပွဲမဟုတ်အဲ့တော့ကျွန်တော်ပေါ်မှာမတိုက်ရမဲ့တိုက်ပွဲတွေရှိစဉ်းစားပါဒီတိုက်ပွဲတစ်ခုငါတိုက်ရင်ငါနိုင်ရင်တောင်မှဘယ်သူတွေထိခိုက်သွားမလဲလင်မယားနဲ့စဉ်းစားပါငါငင်းခုန်ဆိုင်ပြန်လို့ငါနိုင်သွားရင်တောင်မှပတ်ဝန်းကျင်မှာရှိတဲ့ကလေးတွေသားသမီးတွေဘယ်လိုဖြစ်သွားမလဲစဉ်းစားပါအသင်းတော်တွေမှာနေရောက်ငါတို့အဆိုင်ပြန်တိုက်ခိုက်နိုင်ရင်တော့မှအသင်းတော်တွေကတခြားမိသားစုတွေတခြားယုံကြည်သူတွေစိတ်နှလုံးထဲမှာဘယ်လိုဖြစ်သွားမလဲစဉ်းစားကြည့်လေရှင်းလေးပဲလူနှစ်ယောက်အငင်းပွားပြီးရန်ဖြစ်တာကျန်တဲ့လူတွေပြောမယ်ထင်လားဘယ်ပြောမလဲကိုပြောလို့နိုင်သွားရင်ထောင်ကျန်တဲ့လူတွေကကြားလူတွေပါဗျလေစိတ်မကောင်းဖြစ်တယ်အော်ဘယ်လိုဖြစ်တာလဲစိတ်မကောင်းဖြစ်စိတ်ရော့အော်သူတို့ကလူလာအဲ့ဒါတော့ဖျားမတော်ရှိကိုပေါ့ထိသွားအများကြီးအဲ့တော့ညင်းခုံစရာတခုပြောလိုက်ရင်တောင်မှကိုနိုင်ရင်တောင်မှကိုမှန်ရင်တောင်မှဘေးနားလူအများကြီးပါပြီလေကျွန်တော်ပါပြီလေကြည့်ရတယ်ထိသွားမလားကျွန်တော်သတိထားအဲ့တိုက်ပွဲကျွန်တော်တိုက်လို့မရငါကတော့တော်တော်ယုံကြည်ခြင်းကြီးနေပြီနော်တော်တော်ခွန်အားရှိနေပြီဒါဆိုရင်တော့ငါဒီတိုက်ပွဲတော့ငါ AC တိုက်လို့ရတယ်သွားမလုံးနဲ့အကြီးပဲစစ်မှုဒီတင့်တာမုံဖျားသခင်တာဖျားသခင်တိုက်ပေးမယ်ဖျားတိုက်ပေးမယ်အမှုကိုကျွန်တော်ပါပြီလေဖျားကိုပေးတိုက်ရမယ်သင်သွားပြီးတော့တိုက်လို့မရကျွန်တော်သွားပြီးတော့တိုက်လို့မရဒါကြောင့်မလိုလားအတဲ့ဝင်တော့ဝင်ဖို့ပင်ပန်းမှုတွေကျွန်တော်တိုက်နေရရင်ယနေ့ညနေမှာဖျားသခင်ဖျားပဲတိုက်ပါသင်မနိုင်ဘူးဆိုကြတဲ့ကသင်မတိုက်နိုင်လို့ပေါ့ရှင်းလေးပဲမှန်ပါတယ်ငါ့ကိုခွန်အားပလာနဲ့ပြည့်စုံသောခရစ်တော်အပြင်ခတ်သိမ်းသောမှုကိုတက်ဆွမ်းနိုင်တယ်မှန်တယ်ခတ်သိမ်းသောမှုကိုသင်တက်ဆွမ်းနိုင်တာမှန်တယ်သို့တော်လည်းခတ်သိမ်းသောတိုက်ပွဲကိုတိုက်ရမယ်လို့မပြောဘူးခတ်သိမ်းသောတိုက်ပွဲကိုမတိုက်နိုင်ပါဘူးဖျားသခင်အပြင်ဒါဝိဒ်တိုက်နိုင်ပါတယ်ဒါဝိဒ်ရှောလုကိုနိုင်ပါတယ်အဘာရှလုံနိုင်ပါတယ်သို့တော်လည်းသူတို့မတိုက်ပါဘူးသူမတိုက်ပါဘူးသူရှောင်ပြေးသွားပါတယ်ဒါကြောင့်ဒီနေ့ညနေခင်းမှာကျွန်တော်ဒီနှုတ်ဘက်တော်နဲ့နှလုံးသွင်းအောင်အသက်တာထဲမှာတချို့တိုက်ပွဲတွေနဲ့ရင်ဆိုင်တဲ့ခါမှာဒါငါတိုက်ရမှာလားမတိုက်ရဘူးလားတေချာကတော့ကျွန်တော်တိုက်မဲ့ရန်သူကသွေးသားရှိသောရန်သူမဟုတ်ဘူးအထူးသတိထားမဲ့အရာကသွေးသားမရှိသောရန်သူကသွေးသားရှိသောလူကိုအသုံးပြုပြီးတော့သင်ကိုတိုက်ခိုက်လာပြီဆိုရင်တကယ်ရန်သူအစ်စ်ကိုမြင်ပါအဲ့ဒီလူကိုမမြင်ပါနဲ့အဲ့ဒီလူကိုမမောဒါပေမဲ့အင်မတန်မှခွဲလို့ခတ်သွားပြီအဲ့ဒီအချိန်မှာသွေးသားတွေပါလာပြီ
ဒေါသတွေပါလာပြီဇာတိတွေပါလာပြီဒီအချိန်မှာတိုက်ဖို့ဆိုတာအင်မတန်မှခတ်သွားပြီဘသူကိုပြည့်ရမှမသိတော့ဘူးအဲ့ဒါရန်သူလားစာတန်လားလူလားကျွန်တော်ရှုပ်သွားပြီလေသေချာရကျွန်တော်မတိုက်နိုင်တော့ဘုရားသခင်တိုက်ပေးပါကျွန်တော်နောက်ဆုတ်လိုက်ဖို့အတွက်ဖြစ်တယ်ကျွန်တော်လိုအပ်လိုက်သူတို့ကိုယ့်ကိုဘယ်လိုပဲထင်အဲ့ဒီ composition ကကျွန်တော်ထွက်သွားဖို့အတွက်ဖြစ်တယ်အဲ့ဒီအငင်းခုန်တွေကကျွန်တော်ပြေးသွားဖို့အတွက်ဖြစ်တယ်ဇနီးမောင်နှံကြားမှာကျွန်တော်ညင်းလာသေချာတယ်ဘသူနိုင်ရှုံးမှာကြီးပဲသေချာလေမြန်းနောက်ကြားမှာဘသူနိုင်အရှုံးကြီးပဲကြိုက်တဲ့လူနိုင်အရှုံးပဲမိသားစုမှာအရှုံးကြီးပဲအသင်းတော်ထဲမှာဘသူနိုင်အရှုံးကြီးပဲကြိုက်လို့ညင်းဘသူနိုင်အားလုံးရှုံးနိုင်ကြီးပဲဘသူနိုင်ကဲဥမာကျွန်တော်နဲ့ကိုဝင်းခိုင်နဲ့ညင်းနေထားကျွန်တော်သင်ဦးဆရာလို့ကျွန်တော်နိုင်သွားတယ်ပဲထားအားလုံးရှုံးတယ်မထင်နဲ့ဆရာမလို့နိုင်သွားလို့အားလုံးနိုင်မထင်နဲ့ကျွန်တော်အားလုံးရှုံးသွားတယ်ဘာဖြစ်လို့ impact ထိသွားပြီလဲဟာဆရာနဲ့ကိုဝင်းခိုင်နဲ့ရန်ဖြစ်တယ်သူတို့လောက်ချစ်ကြတာဘလို့ရန်နေဖြစ်ကြလဲဆရာနောက်ဆက်တဲ့ထက်မှာလေဟာသူတို့လောက်ရင်းနေလူနောက်ရန်ဖြစ်တာကျန်လို့လည်းဖြစ်ဖို့တော့မပေါ့ဟာဆရာလည်းသိမခံနိုင်ဘူးလားဟာကိုဝင်းခိုင်လည်းလူကြီးဖြစ်ပြီးတော့သိခံမလားနော်ဘာညာပေါ့ဆိုတော့ပြောလို့အပြောလို့ဖြစ်လာလေ impact ကအများကြီးဖြစ်သွားနိုင်တော့ကျွန်တော်နိုင်သွားမယ်လေသူကလည်းဆရာဆိုဘာဖြစ်ငါသိခံမှာဒါမှမဟုတ်ကျွန်တော်လည်းသူဒီလူကြီးကသူပဲပြောတတ်တယ်ငါသိခံမှာပဲသူနိုင်သွားတယ်ပဲထားပါတော့ဒါပေမဲ့ကျန်လူတွေကဆရာကိုဘာလို့ပြောလဲမျိုးစုံဘသူမှမနိုင်ဘူးတကယ်တော့ဘသူရှုံးလဲအကုန်လုံးရှုံးတယ်ဒါကြောင့်လို့တိုက်ပွဲထိတ်တိုက်ကြုံလာရင်ပြေးပါဒီမတိုက်နဲ့မနိုင်ဘူးနိုင်လဲဘာမှအကျိုးမရှိဘူးသိကြတယ်ကျွန်တော်လုပ်ငန်းခွင်ပတ်ဝန်းကျင်မိသားစုကဏ္ဍတည်တယ်မှာသုံးသက်ပါတချို့တိုက်ပွဲတွေကငါပြောလို့ तू နိုင်သွားလဲဘာထူးမှလဲအဘာရှလုံကိုဂျေရုဆလင်မြို့ထဲမှာဒါဝိဒ်နိုင်သွားတော့ဘာထူးမှမြို့ပြက်ပြီးလူတွေအများကြီးသေတာပဲဖတ်တယ် तू မတိုက်ဘူး तू ထွက်ပြေးသွားတယ် तू သားရင်တော့ तू ထွက်ပြေးသွားတယ်ကေရွန်ချောင်းဖြတ်ပြီးထွက်ပြေးသွားတယ်နန်းတော်ကဆင်းပြီးပြေးသွားတာယာရုအာနာအစွမ်းအားလုံးဆုံးပလိုက်တယ်အရေးကြီးဆုံးကမထိဘူးလူတွေမထိဘူးအရေးကြီးဆုံးပဲဒီနေ့တစ်ခါကျရင်ကျွန်တော်ကဘသူတေးငတေမိုင်းပြီးတော့ငါမှန်တာအတွက်ငါရက်တည်မယ်အဆုံးထိ fight သွားတဲ့သူတွေရှိတယ်သူတို့အသေးထိ fight သွားတယ်မာသွားတယ်သူတို့တော်လဲအများကြီးပဲဆုံးရှုံးနစ်နာမှုတွေဘဝထဲမှာအများကြီးတွေ့သွားတယ်ခေါင်းမာတယ်လို့ခေါ်တယ်တချို့ကဂုံယူတယ်သေတီတိုင်အောင်ခေါင်းမာပြီးတော့ငါတော့ fight မှာပဲ fight သွားတယ်သေတီတိုင်အောင် fight သွားတယ်ကြံတဲ့သူတွေလည်းသေမတက်အကုန်လုံးဒုက္ခရောက်သွားတယ်ဒါမှမဟုတ်ကျွန်တော်ဒီနေ့တန်ရှင်းတော်ဖျားကျွန်တော်စကားပြောမှဖြစ်တယ်ဘယ်တိုက်ပွဲကကျွန်တော်တိုက်ရမလဲဘယ်တိုက်ပွဲကကျွန်တော်မတိုက်ရအောင်လဲခဏလောက်အောင်ကျွန်တော်မတိုက်ရအောင်ဝါရှင်တန်ကိုဖိတ်ခေါ်တယ်ကျွန်တော်လုံးသားပြင်ဆင်အောင်ဒီညနေမှာနှုတ်ကပတ်တော်ကျွန်တော်ပြန်လဲနှလုံးသွင်းအောင်လုံးသာချမ်းစီဆုံးဖြတ်ချက်တွေနဲ့လုံးရတိုင်းသည်တခင်ရဲ့သဘောနဲ့ချမ်းစီလိုတော့တိုင်းဖြစ်လို့သည်No, yeah, no longer Sunday. The king and the boy alone, sunshine, yeah. Yeah, that's why if you're like that, no Sunday. Oh, I'll sing over melody. Go
emergency. Some catch it, low yet die. The king and the born emergency. Low no time below thee. No and alone the sundown, the king and the ball sensing in the swine, in your life, no sundown. Oh,ကျွန်တော်နှလုံးသားဖျားရှိမှဖွင့်အောင်ကျွန်တော်မတိုက်ရမယ့်တိုက်ပွဲတွေကိုကျွန်တော်တိုက်နေခြင်းသည်ကိုပင်ပန်းငြိမ့်ဆက်နေခြင်းဖြစ်တယ်။ဒါပြင်ဖျားသခင်တိုက်စီခြင်းနဲ့တိုက်ပွဲတွေကိုကျွန်တော်လက်လွတ်ဆုံးရှုံးသွားတယ်။မတိုက်ရမယ့်တိုက်ပွဲတွေမှာကျွန်တော်အချိန်ကုန်နေတဲ့အတွက်ကိုတကယ်တိုက်ရမယ့်တိုက်ပွဲတွေကိုကျွန်တော်မတိုက်မိတော့တကယ်တိုက်ရမယ့်တိုက်ပွဲကိုမတိုက်တဲ့အတွက်ကျွန်တော်မှဘာဆုလန်းမှမရတော့မတိုက်ရမယ့်တိုက်ပွဲတစ်ခုမှာကျွန်တော်ဒီရှုံးသည်ဖြစ်စေနိုင်သည်ဖြစ်စေကျွန်တော်ဘာမှမရဘာမှမရကိုပြေလန်းကိုတိုက်ပွဲမဟုတ်ရင်ကိုအတွက်ဘာဆုလက်မှမရှိပါဘူးလူတယောက်ကိုစကားလူနိုင်အောင်ပြောနိုင်လို့လေဖခင်ဘာမှဆုလက်မပေးပါဘူးကိုဖြစ်ရှင်တဲ့အရာတစ်ခုကိုအတင်းအဓမ္မနဲ့တိုက်ယူလို့ရသွားရင်တောင်မှဘာအကျိုးမှမရှိဘူးကျွန်တော်တို့ဝန်တော့ပဲဖြစ်စီတယ်ဒါကြောင့်ခုချိန်မှာခဏဘုရားရှိမှကျွန်တော်နှလုံးသားဖွင့်လိုက်အောင်ဘုရားသခင်မဆိုင်တဲ့တိုက်ပွဲတွေမတိုက်ရမယ့်တိုက်ပွဲတွေဝင်တိုက်မိနေရင်ယနေ့ညမှာပဲပြန်လည်ပြီးနောက်ဆုတ်စေပါကျေးဇူးရှင်ဘုရားသခင်ကျေးဇူးတော်ချီးမွမ်းတယ်ဤရန်ဒီမှာသုံးလောင်းပြီးနှုတ်ပတ်တော်စီစဉ်ပေးဝိညာဉ်တော်ဖျားရဲ့ကျေးဇူးပြုခြင်းပေါ်မှာတာမန်တို့ပြန်လဲဤအတွက်ချီးမွမ်းတယ်။တာမန်တို့ဘဝမှာမတိုက်ရမယ့်တိုက်ပွဲတွေမှာအချိန်ကုန်ပင်ပန်းနေယနေ့ညမှာနောင်တရပါတယ်။သတိပေးအတွက်ကျေးဇူးတင်တယ်။အချိန်မီပြန်လဲနောက်ဆုတ်နိုင်သောအသက်တာမျိုးကိုပြင်ဆင်ပေးပါ။ဘယ်သူတူကိုမှတိဆောက်မှုဖြစ်စေနိုင်ဘာအကျိုးနဲ့မှလည်းမရှိဘဲနဲ့စကားနဲ့သာညှင်းခုန်နေခြင်းအမှုတိုက်ပွဲတွေကနေကျွန်တော်တို့ကိုနောက်ဆုတ်စေပါကိုတိုက်ရင်နိုင်သွားပြီမဲ့ပတ်ဝန်းကျင်မှာမိသားစုထဲမှာအသင်းတော်ထဲမှာအိုးလောကအလယ်မှာနှစ်နာဆုံးရှုံးမှုတွေအများကြီးဖြစ်သွားနိုင်တဲ့တိုက်ပွဲတွေကနေကျွန်တော်တို့ကိုဘုရားသခင်ဆွဲထုတ်တော်မူပါဘုရားသခင်ရည်ရွယ်ပြင်ဆင်ထားတဲ့နေရာအတွက်
စိုးရင်ပူပန်စွာတိုက်နေတဲ့တိုက်ပွဲတွေကလေဘုရားကျွန်တော်ကိုရွေးနှုတ်ပါစစ်မှုဒီကိုရောအတာဖြစ်တယ်သားမျိုးအတာမဟုတ်ဘူးကိုရောသားမျိုးဒီညနေမှာနှုတ်ဘတော်ဖြစ်ပတ်စီပတ်ရပါယေရှုပြုပါတန်ရှင်တော်ဘုရားအတွင်း၌တည်ဆောက်ပါအတွင်းလူကိုအားဖြည့်စေပါမတတ်နိုင်တဲ့အမှုရာအားလုံးကိုတတ်နိုင်စေတဲ့ဘုရားသခင်ဆက်လက်ယေရှုပြုပါမိကြောင်းအမြင့်ဆုံးသောသခင်ယေရှုခရစ်တော်နာမ၌ဆုတောင်းကိုးကွယ်ချီးမွမ်းအပ်ပါ၏ဘုရား